ซาริเนาะยาวนี่นอกปรชาฟันซีเลยป้อเนาะฉีซาริอะลงตะไก5รอบเนี่ยดิฉิตรงตะไซลงมันตรงดีละกုံยาวมาหมดโลชุดดีไซน์นี้เลยส่วนยังหละป้วยได้ซาส่วนเนี่ยอายีเวตะไก2,000 3,000 4,000ไอ้หมูดันนี่แหละ5รอบเนี่ยเวนอกฉีซาริเลยดิคอตตอนนี่ฉีซาริ5รอบเนี่ยบะมาไม่ชื่ออะไรเลย5รอบเนี่ยเวนอกปูดิป้ออส่งป้อเนาะตรุโลจินเนี่ยหาเลยดิป้อตรุใจเน็ตลาโลชินใจเน็ตได้หาเลยตรุเนี่ยอศีบิแม่หาเลยส่วนแล้วผิดอ๋ออส่งป้อลุถ่าไปကွေရည်ကိုစူးချလို့ပါဆိုရောရဲ့လူဟောတော်မလေးနဲ့ပြောချက်တဲ့ကိုလဲဆိုလို့ရရပါတော့အခုလိုလိုစေအမှန်တည်းပြောရမယ်ဆိုတော့မစူပြပါဘူးရည်လေးတို့ရမ်းပူလို့အဲမစူပြပါဘူးကိုကဝါသနာပါတယ်ဆိုရင်တော့ကိုကယေရှုကမှာအောင်စူလိုက်ပေါ့နော်အဲโอเคလုပ်တွေလည်းအများများလို့လေအပစောစီးပွားရေးလည်းလုပ်ရတယ်เนาะဒီလူမှုရေးတွေလည်းပိုင်းလည်းရှိရယ်စီးပွားရေးလည်းလုပ်ရတယ်အဲ့လိုမျိုးလေးပါဟုတ်ကဲ့ပါအခုတော့တော့ကဒါစီးကိုတက်လိုက်ကြတယ်တွေ့တယ်အားလုံးပြောလို့ပါဟုတ်ကဲ့ပါမမေကတခါမှစေးရုံမတက်ဘူးစေးရုံဆိုအရန်ကြောက်တယ်သူများစေးရုံတက်ရင်တော့မမေကလေဟိုမသွားရဲဘူးပေါ့အဲ့လိုဖြစ်တဲ့ခါကျတော့မမေကိုလည်းဒါဟိုဖြစ်စေချင်တယ်စေးရုံမှာလည်းပင်းနာစေချင်တယ်ဆိုတော့စေးရုံပြတက်လိုက်တာပေါ့ဘဘီကတော့ခဏခဏတက်ဘူးလေမမေကအသက်အခုလောက်ဆိုရင်အခုဆိုရင်အမေသက်89ဘဘီက96ပေါ့နော်အဲ့လိုဆိုတော့တကယ်တမ်းအသက်တည်းရလဲငယ်တော့ပါဘူးရောကလည်းတိုးပွဲရှိတယ်ပေါ့နော်အဲ့လိုမျိုးမိဘတွေကလည်းဟိုသက်ရှည်သည်၍ဟိုဘလိုမျိုးပံ့ပိုးပေးနိုင်မလဲဘလိုလုပ်ပေးနိုင်မလဲပေါ့နော်အဲ့မျိုးလေးတော့အမြဲတမ်းလုပ်ပေးပါတယ်ဒီတော့ဒီချင်ကြီးလည်းဒါသူစမ်းလာရောင်းစစ်ပါပတ်ကားကန်ဆယ်လောက်လာလဲတွေ့တယ်လေဒီကလေးလည်းပြောပြပါတနင်္လာစနေနေ့ပေါ့နော်တပတ်မှစနေနေ့ဆိုအမြဲတမ်းတန်ဆုံလောက်လဲအမြဲတမ်းတော့လောင်းဖြစ်တယ်ဒါပေမဲ့ပို့စမှာတစ်ခါကျမတင်ပြဖို့ပေါ့နော်အဲ့လိုမျိုးလေးတွေရှိပါတယ်အဲ့ဒါပြည်သက်တွေပေးတဲ့ဒီအားအင်းနေနဲ့နော်ဒီကဲဟာရီနဲ့မတော်မြဲလောင်းတာပြည်သက်တွေလည်းကုသိုလ်ရစေချင်တယ်နောက်အဓိကကိုမိသားစုလည်းဟိုစိတ်ပြောရှင်းနေဒါလေးကိုတထာတရားအမြဲတမ်းလုပ်ရတဲ့အတွက်ကြောင့်လေအဲ့လိုမျိုးပါဟုတ်ကဲ့ပါဒါပြည့်နေလို့ဒီတိုင်းရဲ့အာတက်ရှင်တွေစတဲ့ပုံမှာလည်းအခုစုလုပ်ကြည့်ခွင့်ရတဲ့ပေါ်ပြီးကြောက်နေတော့ပိုလို့ခံစားဟုတ်ဒါကတော့သာသမီတိုင်းမှာပီတိဖြစ်တယ်ကို့အဖေအမေအသက်ဘလောက်ပဲရှိနေဘလောက်ပဲမလုံနိုင်တော့ပါစေအဖေမေရှိနေဆိုရင်အားရှိတယ်ဆိုတော့တမျိုးပဲเนาะတကယ်တမ်းတခါကျရင်ဖေဖေတို့မမေတို့ကပြောတယ်ငါတို့တော့မနေရတော့ဘူးပေါ့။ဘာညာပြောလို့ရှင်မေးအဲ့လိုမပြောပါနဲ့ဒီလိုမျိုးပေါ့နော်။ကိုရဲ့ဟိုသူလိုအပ်တာတွေပေါ့နော်။တခါကျရင်ဖေဖေမေတို့ကလည်းကို့အတွက်ဝင်လေးမှစိုးတယ်ပေါ့နော်။ဒါပေမဲ့တကယ်တမ်းပြန်စဉ်းစားကြည့်မယ်ဆိုရင်တို့ကအရင်ဟိုပေါ့မလုပ်ပြရဘူးပေါ့နော်။အသက်ကြီးတဲ့ခါမှာဘာလို့မစိုးတော့ဟိုအသက်ကြီးရဲ့ဝေဒနာတော့ခံစားရမှာပဲပေါ့။ဒါပေမဲ့တူယောဂကြီးကတော့ဟိုအရင်မရှိဘူးပေါ့။ကွာ QR ကပတ်သက်လို့ဒီမှာတော့ဘာလေးလုပ်ချင်တယ်ဒါလေးအာစီးပွားရေးကတော့ပုံမှန်သွားနေတာပေါ့เนาะဒါပေမဲ့ကိုအနေနဲ့ပေါ့เนาะဒါတခုတော့လုပ်ထားတာပေါ့เนาะဒါကိုရဲ့ customer တွေတခါကျရင်ကိုအရင်ချစ်တဲ့ customer တွေကဟိုနေရနေလာဝယ်ကြတယ်တခါကျရင်သွားရင်လိုင်းနဲ့တွေ့ွားဟာမှသွန်ဆိုင်ဒါဒီပြည်သက်တွေကိုဒီ customer တွေကိုဘယ်လိုငါတွတ်ပြန်ပေးရမလဲဆိုတော့မသွန်ဒီ sign design မှာဒီချစ်သွန်ဆိုတဲ့ sign design ပေါ့เนาะချစ်သွန်လည်းမသွန်ပဲလေနှာမြစုလည်းသွန်ပဲအဲ့အဲ့လိုမျိုးပေါ့နာမည်တွေကတော့ဗမာစုကတော့မမတို့အမကြီးလေဒီနာမည်နဲ့ဖွင့်လာတာပေါ့နော်အဲ့ချစ်သွန်းဆိုင်မှာမသွန်းရနေပြီးတော့ဇာတွေเนาะရောင်တွေနောက်ပြီးတော့ချာဖန်စီတွေပေါ့နော်ချီဇာတွေအလုံးတစ်ခိုက်5000เนี่ยဒီချစ်သွန်းတစ်ဆိုင်လုံးကိုမသွန်းဒီလာကုန်ရောင်းမှာမို့လို့မသွန်းလောက်တာပါလို့ဟုတ်ဧပြီလကုန်ရှိတာဧပြီလကုန်ဒီလကုန်ရင်စမှာဘယ်လကုန်ဒီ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 တလတလဟုတ်ကဲ့ပါအာဘာယူတိုင်း5000ပေါ့အကိုင်5000နဲ့ဘုံဒါပုတ်ပြချင်တာတချို့တွေကြတော့လေခုချိန်မှာအရန်ဟိုစံနေရတယ်တံမိုးရှိတယ်အများကြီးလည်းမကုန်ဘူးပေါ်တက်တာရှိကျင်နေဆိုရင်ဒီလိုပေါ်ပေါ်လှလှလေးတွေနဲ့ဟိုဝိတ်ဝိတ်ချင်တယ်ဆိုလို့ရှိရင်တော့5000ပေါ့နော်အဲ့လိုမျိုးလေးတော့စီစဉ်ထားပါဘူးလို့တော့ဘယ်ဈေးဆော်ပြီးတော့ပြစ်တာလဲအပြည့်လဲဆိုတော့တကယ်တမ်းကျတော့ပစ္စည်းတွေကဘူးရမယ်ဟိုဝယ်တွေအများများတယ်လေဝယ်တွေအများများပြီးတော့ဟိုချော့ရှင်တာပေါ့နော်ဒီပစ္စည်းတွေကိုအများကြီးကိုကစတမာတွေလည်းကိုကပေါ်ပေါ်လေးနဲ့ပေးရှင်တယ်အဲသူဒီဇိုင်းလေးဆိုရင်အများလှတယ်ပွဲတိုင်းစားဆိုရင်လည်းအများကြီးပဲတစ်ကိုက်က2,000 3,000 4,000အဲ့လိုမျိုးတန်းတွေလည်း5,000နဲ့ပဲနောက်ခြိစားတွေလည်းလေကော်တွန်တွေခြိစားတွေ5,000နဲ့ဘာမှမရှိဘူးအဲ့ဒါတွေလည်း5,000နဲ့ပဲနောက်ပိုးတွေပေါ့အစုံပေါ့နောက်သူလိုချင်တဲ့ဟာလေးတွေပေါ့သူတို့ใจနှစ်သက်လာလို့ရှင်ใจနှစ်သက်တဲ့ဟာလေးတွေသူတို့ရဲ့အဆင်ပြေမဲ့ဟာလေးတွေဆိုလည်းဖြစ်အောင်ပေါ့အစုံပေါ့လုပ်ထားပေးပါအဲ့တော့အဲ့လိုကျေချစ်သွန်းဆိုင်ရတယ်တိုင်း5,000ဆုံးလာပြီးအားလုံးပြည့်တဲ့လို့ဆက်ပြီးလာနေတဲ့ဒေသ
โอเคป่ะไม่ต้องโนฉิตนไซมาบาเบยอยู่ตะไก5รองเนาะไอ้เทปิสีเลียวสิทธิ์ฤษาโลลาเจนเนี่ยสรุษิงโหจุ๊กสิอชิสียงมาရှိတယ်ฉิตนอเทไซโหจั่วแก่ป่ะเลยไผ่กอดป่ะရှင်อารมณ์เจซุติมาเลยโอ้ว่า